ရှိနေမြန်လို့ရှားမှုနေတာကျွန်တော်ကြောင်ညာလေးကျွန်တော်ရိုက်ပြနေတယ် MTV လေးကျွန်တော်ရိုက်ပြနေတယ်နောက်ပြီးတော့လက်ရှိ MRTV 4ဇာလန်တွေဖြစ်တဲ့မနီးယားဖြစ်တည်နှစ်ပေါ်တော့အဲဇာလန်တွေကိုကျွန်တော်ရိုက်ခုနေပါဟုတ်အဲ့တော့ကျွန်တော်ကဟိုကိုကြော်ကြော်ပွဲလူယုံပေါ့နော်မနီးယားဖြစ်တည်ရဲ့ထုံးစံတိုင်းတော့လောက်ဝတ်မှုအများကြီးပါပေါ့စကောင်တကောင်ကြီးစင်ပါသူ့ရဲ့ကာရက်တာအများကြီးပါပါကြတော့ရုပ်ရှင်ကြည့်ရင်တော့ထွက်လာရင်တော့ဒီကားလေးဟိုလွဲ့ရင်တော့စိတ်ဝင်စားဖို့ကောင်းပါပါစကားအဲ့တမှာ fighting နဲ့အချမ်းတွေရော drama တွေရောအများကြီးပါဟိုအခက်ခဲအများကြီးရှိတယ်ဘာလို့ဆိုတော့တယောက်နဲ့မှမသိဘူးတယောက်နဲ့မှမသိတဲ့ခါကျတော့ပွဲတစ်ပွဲသွားရင်ဘယ်သူမှလည်းမခေါ်ဘူးဘယ်သူမှလည်းမခေါ်ကြတော့ပွဲလည်းဘယ်သူမှမသိဘူးဘယ်သူမှမသိတော့တယောက်တစ်ပွဲထိုင်နေရအဲ့အကြီးမားဆုံးခက်ခဲပဲအဲ့တော့ဟိုကိုဘက်ကလိုက်ပြီးနှုတ်ဆက်ရတယ်ပေါင်းသိရပါဘောနော်တကယ်ကြီးပေါင်းသိလုံးဝမရှိခါကျတော့ပေါင်းနဲ့သိနေဟိုဟိုပွဲတစ်ပွဲရှိရင်ဖိတ်လို့ရှိရင်မပြင်းဘူးသွားတယ်ကိုနဲ့ဟိုတိတိမတိတိဟိုကိုဖိတ်တယ်ဆိုလို့ရှိရင်ကိုဟိုပြောပြောဖိတ်လိုက်တယ်ဆိုတော့သွားတာပဲဟိုမာနရေမထားနေဘူးဒီကအလောကအဓိကအဲ့အဲ့ဒီမာနရေဆိုးတယ်မာနလောကမရှိဘူးအခုချိန်လည်းမရှိဘူးအဓိကအဲ့လိုမျိုးအခက်ခဲရတာအကြီးမားအခက်ခဲရအဲ့လိုမျိုးအတိမရှိတဲ့ကြောင့်မသွားတတ်မလာတတ်နောက်တော့ပွဲတစ်ပွဲဆိုမတိုးဘူးအဲ့လိုကနေပဲလာခဲ့တာပါအဓိကဘယ်သူမှမသိတာကျွန်တော်လည်းအကြီးပါတော့ခက်ခဲပဲဟာလူအောက်ကျုပ်ခံလို့မသိဘူးပေါ့နော်လူအောက်ကျုပ်ခံလို့မသိဘူးအဲဒီလောကရဲ့လူတွေအကုန်လုံးကလည်းဒီအလုပ်ကိုချစ်ခင်လို့ရည်ရည်လို့လုပ်နေကြဖြစ်တဲ့ကြအကုန်လုံးကလည်းဖိမကူညီကြဗျာဖိမကူညီဆိုတာကကြတော့ဟိုဖြစ်စေချင်တာလူတွေပဲလေအဲ့တော့ကကြတော့ဟိုကျွန်တော်လည်းလူကောင်းအနေနဲ့တွေ့ခဲ့တာပေါ့ဆရာသကောင်းသမားကောင်းတွေတွေ့ခဲ့တယ်ကျွန်တော်ဒီဟာလေးမှားနေလို့ရှိရင်ကျွန်တော်ဒါလေးပြင်လို့ပြောရဲတာတော့ပြင်ပေါ့အဲ့လိုလေးပါပဲတက်လာပါတော့ဟိုအနုပညာရှင်ချင်းချင်းလက်ခံလဲဆိုတာကလည်းဟိုကွာသူတို့ပေါ့အကောင်းဆုံးပဲဆက်ဆံတယ်လေဟိုပြိုင်နာဆိုင်နာလူစိတ်မရှိဘူးကိုလမ်းကြောင်းနဲ့ကိုသွားတယ်အဲ့ဟိုသူတို့ဟိုကိုစီးပွားရေးလုပ်တယ်ဆိုစီးပွားရေးလုပ်ငန်းတူချင်းစီးပွားရေးတပါကောင်တယောက်ဖြစ်လက်ခံလာတယ်လို့မျိုးပေါ့ကျွန်တော်အနုပညာမှာလည်းအဲ့လိုမျိုးပေါ့ဟိုအနုပညာလုပ်လေတဖြည်းဖြည်းချပြလာနိုင်လို့ရှိရင်ဒီလောကမှာရှိရဲ့အနုပညာသမားအကုန်လုံးကလက်ခံလာလိုက်မှာပါဟုတ်အေဂျင်စီကနေပြီးတော့ဟိုဟိုအေဂျင်စီကနေပြီးတော့ဟိုမော်ဒယ်တယောက်ဖြစ်လာတယ်ဆိုလူတွေကတော့ဟိုဘယ်လိုပြောမလဲဟိုသူတို့တက်တာပို့ပြီးတော့ဟိုပျော်ပျော်စရာကောင်းတယ်နောက်ပြီးတော့အပေါင်းအသင်းမိတ်ဆွေပို့ရတယ်မော်ဒယ်တင်နှင်းဆင်းလို့ရှိရင်မော်ဒယ်တင်နှင်းဆင်းနဲ့အော်အဲ့ဟိုအတင်းနှင်းစင်းအပတ်စင်တခုတော့မှာတကယ်ကြီးမောင်းနေတော့အများကြီးရသွားတယ်ကျွန်တော်ကြောက်မဟုတ်ဘူးဆိုတော့ကကြတော့သူတို့ပဲခေမင်းကြီးတိအောင်လိုက်ပေါင်းရပါမယ်ခေမင်းကြီးတော့လိုက်ပေါင်းတော့ဟိုကိုယ့်ရဲ့ပြောပြရှင်းရှင်းပဲပေါ့နော်ဟိုလိုက်ခေါ်လိုက်တာပဲကျွန်တော်ဘက်ကစခေါ်လိုက်တာပဲဟိုအဲ့လိုမျိုးခေါ်ရလို့လည်းကျွန်တော်စိတ်ထဲမှာရှက်တာကြောက်တာမရှိဘူးဟိုအောက်ကျရလို့လည်းမထင်ဘူးဘာဖြစ်လို့လဲဆိုတော့သူတို့ကကိုယ့်ထက်အရင်ကြိုရောက်နေတဲ့လူတွေကိုကကိုယ့်ထက်စီနီယာတွေကိုကလေးစားပါဟိုစီးပူးရမှာပဲဆိုတော့ကကြတော့အခုချိန်နေကျွန်တော်နဲ့ပေါင်းနေတန်ငယ်ချင်းနေကြတယ်မှာကျွန်တော်ရဲ့စီနီယာအများကြီးရှိရဲကျွန်တော်အသက်တူတူပဲဒါပေမဲ့ကျွန်တော်ကိုတက်ခေါ်တယ်ဒါ respect အနေနဲ့တက်ခေါ်ရပါတော့အဓိကအဲ့လိုမျိုးပဲသွားခဲ့တာပဲဟိုတဖြည်းဖြည်းခင်တယ်သူတို့နဲ့ပေါင်းနေဆက်ဆံတယ်ဟိုတန်ငယ်ချင်းစိတ်ပေါ့အပြည့်ဝထားရတော့ကြောင့်ဟိုတန်ငယ်ချင်းပေါင်းနေများသွားတာတော့ထင်ပါတယ်အထူးတလဲမျိုးကြီးတော့အဲ့လိုမျိုးသူနဲ့ခင်ရမှဆိုရဲအကြံတစ်ခုနဲ့တော့တွားခဲ့တာမျိုးတော့မရှိပါဘူး။ဟုတ်ပါတယ်။ကျွန်မတို့ကတော့ဟိုနာမည်ကြီးရရင်မကြီးရရင်လည်းပတ်သက်ပြီးတော့တယောက်နဲ့တယောက်ဆက်ဆံမျိုးမျိုးလေးတော့ရှိရပါတော့ဒါကတဘာဝပဲလေ။ဟိုအဲ့လားဆိုကြတော့ကိုပီဒီယူပြောရတဲ့စကားလေးတစ်ခုရှိရပါကျွန်တော်တို့ဟိုကိုကုကိုကြီးထွားအောင်ရင်လုပ်ပါတဲ့။ကိုကုကိုကြီးထွားအောင်လုပ်ပါလို့ရှင်အရာအလုံးကသိငင်သွားပါလိမ့်မယ်တဲ့။သူဘလောက်ပဲជីជីပါလေကိုကသူ့တက်ပို့ပြီးတော့ជីထောင်းအောင်အင်အားជីမအောင်လုပ်လို့ရှိရင်သူကကိုကជីကိုကငယ်သွားမှာပဲပေါ့အဲ့တော့ကျွန်တော်ကိုကိုကိုပဲအင်အားជីထောင်းအောင်လုပ်တယ်သူများជីအင်အားជីထောင်းနေအရာတော့တွားရဖြူချဖို့တယ်ကျွန်တော်မကြံစည်ဘောနော်အဲ့တော့ကိုကိုကိုပဲတမန်လောင်လုပ်တယ်ပေါ့နော်သူများအောင်အားနေအောင်မလုပ်ဘူးကျွန်တော်သူ့ထက်တမန်အောင်လုပ်ဒီလိုစိတ်နေမှာတွားတာဟုတ်ကျွန်တော်ပေါ်ထားတဲ့ခံယူချက်ကတော့ဟိုဟိုလုံနိုင်လို့ရှိရင်ဖြစ်လာမှာပေါ့နော်မလုပ်ပဲထိုင်နေလို့ကဖြစ်မလာဘောနော်အဲ့တော့အနုပညာအလုပ်ကိုခံယူလာလို့ရှိရင်ကိုနဲ့ထိုက်တဲ့နေရာဆိုလို့ရင်ဘယ်နေရာဖြစ်ဖြစ်ကျွန်တော်လုပ်တယ်ဟိုဒီနေရာရမှဒီနေရာရမှမဟုတ်ဘူးအနုပညာကိုဖန်တီးရတော့လူတိရမတိရထားစားလို့ချင်းဖန်တီးနေရာအနုပညာလေးတစ်ခုတံမိုးထားနေရပြီလမ်းမေးမှာပကြီဆွဲနေရလူပါလေဒါအနုပညာသမားပဲလမ်းမေးမှာဂီတာတီးနေရလူနဲ့စစ်ပေါ်မှာဂီတာတီးနေရလူဒါလည်းအနုပညာသမားချင်းအတူတူပဲနာမည်ကြီးရမကြီးတာအနုပညာသမားမဟုတ်ပါဘူးအနုပညာအစစ်ကိုတကယ်ခံစားပြီးလုပ်နေတဲ့သူတွေကအနုပညာသမားအစစ်ပါဟုတ်ကဲ့စိတ်တက်ကဟိုချက်ခိုင်တယ်လို့လည်းမဟုတ်ပါဘူးကိုကုကိုတိဆောင်နေရပါအခုချိန်ဒီလည်းအများကြီးတခါတခါကျမရင်ကျက်တည်းရဲ့အပိုင်းတွေလည်းအများကြီးရှိပါတယ်အဲ့တော့ဟိုကိုကုကိုတော့အတတ်နိုင်ဆုံးတော့ဟိုအာတင်နာရတာပဲဗျာသိရမလားခစ်ကလည်းအများကြီးပြောကြဆိုကြတယ်အများကြီးရှိခါကျတော့တခါကျတော့လူဆိုတော့လေ
စိတ်သက်ကြမိရရှိရဲအဲထွက်ပြေးကျင်သွားလောက်တယ်ဒါရက်တက်ပြတဲ့အချိန်ဒီဖြစ်တယ်အဲဒါပေမဲ့အဲ့လိုမျိုးပေါ့ကိုတက်အရှိမစိုးတဲ့လူတွေအများကြီးရှိရဲဆိုပြီးတော့ပဲအဲ့လိုမျိုးပဲအတက်တာရတာပေါ့ဟုတ်ကျွန်တော်အပိနေပြိသက်တွေအားလုံးကျွန်တော်တကယ်တကယ်ဒီကနေပဲကျေးဇူးတင်ပါတယ်ကျွန်တော်ဘလို့ပဲဖြစ်နေဖြစ်နေကျွန်တော်မားတာဖြစ်နေမှန်နေဖြစ်နေကျွန်တော်ဘက်နေပြီးတော့မျက်စိစုံလုံးမှိတ်ပြီးတော့ကာကွယ်ပေးကြတဲ့ပြိသက်တွေရှိပါတယ်အဲ့ဒါတွေအတွက်ကျွန်တော်ဝီလက်ပေးကျွန်တော်ရဲ့ပြိသက်တွေအားလုံးကျွန်တော်ကျေးဇူးအထူးတင်ပါတယ်